ဘုံဆိုင်လေးတဲ့မှာအသေးလေးတွေကွဲနေတယ်ဖန်ခွယ်လေးတဲ့မှာလွမ်းလေးတွေထဲကရဲ့အရှုံးသမားလေးမောတောင်းနေတယ်မူတော့ပိုလို့လမ်းနေကောင်းကြော်ညာလေးတဲ့မှာအိမ်မရသူရှိနေတယ်စာအုပ်ဟောင်းလေးတဲ့မှာအမတ်တရား